အားလုံးပဲမင်္ဂလာပါအခုပြပေးမယ့်အကြောင်းလေးကတော့ Google Slide တစ်ခုကိုဘယ်လိုဖန်တီးရမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲ့တော့ Google Slide ဆိုတာက PowerPoint နဲ့တူရပေါ့နော်အဲ့တော့ပထမဆုံး Google Drive ကိုသွားပြီးတော့ New ကိုနှိပ်ပြီးတော့ Google Slide ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ Google Slide လေးတစ်ခုဖန်တီးပြီးသွားပြီပေါ့နော်အဲ့တော့ဒါကသူ့ရဲ့ slide ထဲမှာရှိတဲ့ default ပေါ့နော်ပါနေတဲ့ဟာလေးတွေအဲ့ဒီကိုကမသုံးချင်ဒီမှာတော့မသုံးပေါ့နော်မသုံးဆိုတော့သူတို့ကိုဒီ tick လေးကိုတစ်ချက် click လို့ရတယ်ပေါ့နော်ဒါလေးတွေကိုဒီကိုနှိပ်တော့စာကို click သွားလိမ့်မယ်ဒီထဲတွေကိုနှိပ်တော့စာတွေ click သွားလိမ့်မယ်ဒါပေမဲ့ကိုကဘေးကဘာကိုလိုချင်တာပေါ့နော်ဘေးကဒီ box တစ်ခုလုံးကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီအပြောင်မြင်းလေးကိုတစ်ချက်နှိပ်လိုက်ပါအပြောင်မြင်းလေးကိုနှိပ်မယ်ပေါ့နော်ပြီးရင် delete ကိုနှိပ်မယ်အဲ့လိုပဲအောက်ကအပြောင်မြင်းလေးကိုလည်းနှိပ်မယ်အောက်ကတော့မီးခိုးရောင်လေးဖြစ်နေပေါ့နော် selection မဝင်တော့အဲ့တော့မီးခိုးရောင်မြင်းလေးကိုလည်းတစ်ချက်နှိပ်မယ်ပြီးလို့ရှိရင် delete ကိုနှိပ်မယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒါအလွတ် slide လေးတစ်ခုရသွားပါလိမ့်မယ်အဲ့ထဲမှာမှကိုယ့်ရဲ့ PowerPoint လေးကိုစပြီးတော့ပြင်ကြမယ်ပေါ့နော်အဲ့တော့ PowerPoint တစ်ခုဖန်တီးဖို့ဆိုလို့ရှိရင်သူ့ရဲ့ဘာတွေပါမလဲဆိုရင်သူ့ရဲ့လိုအပ်တဲ့ information အချက်လက်တွေအစုံပါရမယ်နောက်တစ်ခုကကျတော့ဒီကိုယ့်ရဲ့ PowerPoint လေးကသူများရဲ့အားလုံးထဲမှာပို့ပြီးတော့လှနေတယ်ပို့ပြီးတော့ visual ရပို့ပြီးတော့ထူးချွန်နေရပေါ့နော်ဒါမျိုးဆိုလို့ရှိရင်တော့အရန်အာရုံစိုက်မှုစိတ်ဝင်စားမှုကိုရကြလိမ့်မယ်လို့ထင်ပါတယ်အဲ့ဒါကြောင့်မလို့ဘယ်လိုမျိုးလေး PowerPoint လှလေးလုပ်ကြမလဲပေါ့နော်အဲ့တော့အရင်ဆုံးသူ့ရဲ့ reference လေးကိုကြည့်ဖို့လိုပါတယ်အဲ့တော့လှလေးလုပ်ဖို့အတွက်ဆိုရင်သူ့ကိုဘယ်လိုမျိုးလုပ်တင်လဲဆိုရဲသူများတွေကဘယ်လိုမျိုးလုပ်ထားလဲဆိုရဲ example လေးသွားကြည့်ဖို့အရင်လိုပါတယ်အဲ့တော့မျက်စိစာကြည့်မယ်ပေါ့နော်အဲ့တော့သွားပြီးတော့ Pinterest ကိုသွားပါမယ်Pinterest ပေါ့နော် Pinterest Pinterest ကိုသွားပါမယ်ဒီမှာပေါ့နော် Pinterest ကိုဝင်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့လိုချင်တဲ့ PowerPoint เนาะအခု PowerPoint လုံးမှာကကြတော့ဆိုရှင် food နဲ့ပတ်သက်တဲ့ PowerPoint ပေါ့နော်အဲ့တော့ food PowerPoint template လို့ရှာကြည့်လဲရပါတယ်ဒါ food PowerPoint design လို့ရှာကြည့်လဲရပါတယ်ပေါ့နော်အဲ့ဆိုရင်ဒီမှာပေါ့နော် food နဲ့ပတ်သက်တဲ့ design တွေအများကြီးထွက်လာပါတယ်ဒီမှာပေါ့နော်ဒီလိုလေးတွေအများကြီးရှိရပေါ့နော်ဒီမှာဆိုရင်သူ့ရဲ့ပုံစံလေးတွေကိုကဘယ်လိုပုံစံလေးတွေလုပ်ချင်လဲထည့်ချင်လဲပေါ့နော်ဒါလေးနဲ့ပတ်သက်ပြီးတော့ကိုကလုပ်ကြည့်လို့ရတယ်ပေါ့နော်ဒီလိုမျိုးလေးရှိမယ်ပေါ့နော်ဒါ food နဲ့ပတ်သက်တဲ့ PowerPoint လေးတွေပါအဲ့တော့ဒီမှာကို example လေးတစ်ခုကြည့်ပြီးတော့အဲ့တိုင်းလေးကွက်တိဖြစ်အောင်လိုက်လို့ကြည့်လို့ရလို့ဒါမှမဟုတ်ဒီထဲကဥစ္စာလေးတွေကိုကိုက reference ယူပြီးတော့ပေါ့နော်ဥပမာယူပြီးတော့ကိုတစ်တစ်ခုလည်းလုပ်လို့ရပါတယ်ပေါ့နော်အဲ့တော့အရင်ဆုံးဒီထဲဟာလေးကိုကြည့်မယ်ပေါ့နော်ကြည့်ပြီးလို့ရှိရင်တော့ဒါဘယ်လိုလေးကြိုက်လဲဘယ်လို style လေးကြိုက်လဲပေါ့နော်ဒီ style လေးတော့ကြိုက်တယ်okayအဲ့ဆိုရင်ဒီလို style မျိုးလေးလုပ်လိုက်ကြရအောင်ပေါ့နော်အဲ့တော့စလိုက်ပါမယ် PowerPoint လေးပြန်သွားပါပြီးတော့နာမည်ပေးမယ်ပေါ့နော်နာမည်ကကြတော့ဒီ PowerPoint ကဘယ်လို PowerPoint လေးလုပ်မလဲဆိုလို့ရှိရင် zero hanger ဆိုတဲ့ PowerPoint လေးလုပ်မှာပါ zero hanger ပေါ့နော်zero hanger ကကြတော့ဆလာမိုးသိမ်းမှုကလုံးဝပပျောက်စေရပေါ့နော်အဲ့လိုမျိုးအဓိပ္ပာယ်လေးနဲ့ PowerPoint လေးတစ်ခုလုပ်ကြပါမယ်အဲ့တော့သူနဲ့ပတ်သက်တဲ့ image တွေကိုရှာဖို့လိုအပ်ပါတယ်အဲ့တော့ image တွေကိုဘယ်မှာရှာရင်အကောင်းဆုံးလဲဆိုလို့ရှိရင်ပထမဆုံးတစ်ခုကကြတော့ nsplash.com မှာရှာလို့ရပါတယ်ဒါမှမဟုတ်နဲ့ Google image ကနေပဲလည်းရှာလို့ရပါတယ်ပေါ့နော်ဒီ Google ကနေပဲလည်း image တွေရိုက်ရှာလို့ရတယ်ဒါမှမဟုတ် Pinterest ကနေလည်းရှာလို့ရမယ်နောက်ထပ်တစ်ခုအနေနဲ့ကကြတော့ free pic ဆိုတဲ့ဟာလေးရှိပါတယ် FREEPIK free pic ပေါ့နော်အဲ့တော့ဒီ website လေးတွေကိုလည်းဘယ်လိုသူ့ရဲ့ link လေးတွေလည်းပေးထားပေးပါမယ်ပေါ့နော်အဲ့တော့ဒါလေးတွေကနေလည်းဝင်ကြည့်လို့ရပါတယ်ဒါဆိုလို့ရှိရင် free pic ပေါ့နော် free pic ထဲကိုဝင်လိုက်မယ်အဲ့တော့ဒီထဲမှာလည်းပုံတွေရှိပါတယ်အဲ့တော့ဒီမှာနှစ်ခုပြထားတယ်ပေါ့နော်နှစ်ခုဆိုတာသုံးခုပေါ့ပထမဆုံးတစ်ခုကတော့အားလုံးသိပြီးသားဖြစ်တဲ့ YouTube နဲ့ Google မှာပဲကိုလိုချင်တဲ့ဟာလေးတွေကိုရိုက်ပြီးရှာလိုက်တာပါဒုတိယတစ်ခုကကြတော့ဒီ unsplash လို့ခေါ်တဲ့ဟာလေးပါပေါ့နော်ဒီ unsplash လို့ခေါ်တဲ့ image လေးတွေရှာတဲ့ဟာလေးပါရှာလို့ရပါတယ်နောက်တစ်ခုကကြတော့ဒီ free pic ဆိုတဲ့ဟာလေးပါပေါ့နော်ဒီ free pic မှာလည်းကိုလိုချင်တဲ့ image လေးတွေကိုရှာလို့ရပါတယ်ပေါ့နော်
အဲ့တော့ food နဲ့ပတ်သက်တာဆိုတော့food နဲ့ပတ်သက်တာလေးရှာရအောင် food ဆိုပြီးရှာလိုက်မယ်အဲ့ထဲမှာမှကိုကြိုက်တဲ့ပုံလေးတစ်ပုံကိုရွေးလိုက်ပေါ့နော်ထပ်မြင်ချင်းလုံမောနေမယ်ပေါ့နော်โอเคဒီပုံလေးကသုံးလို့မရပါတော့ unstretch plus ဆိုတာပတ်စံမြင်မှဝယ်ရတယ်ဆိုတော့လူမျိုးပုံလေးတွေရှောင်ပြီးတော့တခြားပုံလေးတွေသုံးပေါ့နော်โอเคဒီပုံလေးကိုသုံးရအောင်အဲ့တော့ဒီပုံလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်အဲ့ဒါပြီးလို့ရှိရင်download လေးပေါ်လာပါလိမ့်မယ်download free ကိုတန်းနှိပ်မယ်ဆိုရင်တော့သူ့ရဲ့site အကြီးဆုံးဖြစ်တဲ့ original site ရင်ဆွဲပါလိမ့်မယ်အဲ့ဒါဆိုတော့အဆင်မပြေဘူးပေါ့နော်အရန် megabyte များတယ်ဆိုတော့64တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့64ရယ်ဆိုတော့ကိုယ့် site ရဲ့memory ကုန်တယ်ပေါ့နော်အဲ့ဒါကြောင့်မလို့လောဆယ်တော့ medium site လောက်နဲ့ပဲဆွဲပါမယ် download free ရဲ့ဘေးနားက down arrow လေးရှိပါတယ်ဒီ arrow လေးကိုနှိပ်ပြီးတော့ medium လေးကိုနှိပ်ပေါ့နော်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ set တွေကို download ဆွဲသွားပါပြီdownload ဆွဲတာလေးကကြတော့အခုဒီဘက်လေးမှာဝင်နေပေါ့နော်ဒီမှာဝင်ပါတယ်အဲ့တော့ဒါလေးကတော့ဒီနေ့မနေ့လောက်ကမှသူ update ဖြစ်သွားတာပေါ့နော်အရင်ကဒီလို download ဆွဲတာမဟုတ်ဘူးပေါ့နော်အဲ့တော့လောဆယ်ဒါ browser ဘာ browser လဲဆိုတော့ဒီဘက်ကChrome ပေါ့နော် Chrome မှာဒီလိုမျိုးလေး update လေးသူလုပ်ထားရဲဆိုတော့ဒီပေါ်မှာပဲကို download ဆွဲတာတွေသွားပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒီ download icon လေးရှိပါတယ်အဲ့လေးကိုနှိပ်ပြီးရင် show all download ကိုနှိပ်ပေါ့နော်အဲ့ပြီးရင်ဒါကို download ဆွဲထားတဲ့ဟာတွေအဲ့တော့ download ဆွဲတဲ့ဟာတွေမှာကိုက show in folder ကိုနှိပ်ပြီးလို့ရှိရင်အပုံလေးကို drag and drop လုပ်ပြီးတော့ဒီဘက်ထဲကိုပြည့်ထည့်လို့ရပါတယ်ဒါမှမဟုတ်ကိုယ့်ရဲ့ဒီဘက်ထဲမှာ insert ရှိရပေါ့နော် insert ထဲကနေပြီးတော့ image ကိုနှိပ်ပြီးလဲထည့်လို့ရလို့ဒီမှာတန်းမြင်ရတဲ့ image လေးကိုနှိပ်ပြီးတော့လဲထည့်လို့ရပါတယ်ဘေးကထည့်တဲ့အတူတူပဲပေါ့နော်အဲ့တော့လောဆယ်တော့မြင်နေရတဲ့ image လေးကိုနှိပ်ပြီးတော့ပုံလေးထည့်ပေးပါမယ်upload from computer ယူလိုက်တယ်ပြီးလို့ရှိရင်ကိုယ့် set ထဲမှာမိနားမှာ down ထားလဲဆိုတော့တစ်ချက်လိုက်ရှာကြည့်ပေါ့နော်ပြီးတော့အဲ့ဒါလေးကိုထည့်လိုက်ပါမယ်down ထားတဲ့နေရာကိုပညာလည်းမသိနော်ဒါကိုကြည့် show in folder ကိုနှိပ်မယ်ဆိုရင်သူကဘေးထဲမှာ down ထားလဲဆိုတာလေးပေါ်လိမ့်မယ်ပေါ့နော်အဲ့ဒါလေးရဲ့မှာတစ်ဆင့်ကိုယ့်ရဲ့ location ကြည့်ပြီးတော့လည်းထည့်လို့ရပါတယ်အဲ့တော့ပုံလေးကိုထည့်လိုက်မယ်ပြီးတော့ပုံလေးနည်းနည်းလေးကြည့်မယ်ပေါ့နော်ဒီဘက်ဘေးနားမှာစာလေးရေးပါမယ်စာလေးရေးမယ်ဆိုတော့ text ထည့်မယ်ပေါ့နော် text ထဲမှာ text လေးကတမလေးပါဒါလေးထည့်ပါမယ်ပြီးတော့ကိုယ့်ရဲ့ text area လည်းသတ်မှတ်လို့ရပါတော့ဒါဆိုကိုကဒီကနေဒီတင်ထည့်မယ်ပေါ့နော်အဲ့လိုမျိုးလေးသတ်မှတ်လို့ရပါတယ်ခေါင်းစဉ်ကကြတော့โอเค0 hanger ဖြစ်အောင်ဘယ်လိုလုပ်ကြမလဲပေါ့နော်အဲ့ဒါကိုကfont size လေးပါလေးလည်းကြည့်လို့ရတယ်ပေါ့နော် font size လေးကြည့်မယ်ဆိုရင်တော့ဒီလိုတစ်ချက်နှိပ်တယ်ဆိုရင်တော့ font size တိုးတယ်ကြည့်လာမှာမဟုတ်ပါဘူးဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒီတစ်ခုလုံးကို select မှတ် box ထဲမှာကိုကကာဆာလေးကဝင်နေကာဆာလေးဆိုတာမိတ်တုံးလေးပြောတာပါ box ထဲမှာကာဆာလေးကဝင်နေပြီဆိုလို့ရှိရင်ဒါသူ box ထဲမှာ select မှတ်နေပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အကုန်လုံးကို drag ပြီးတော့ select မှတ်တာဖြစ်ဖြစ် control A နဲ့နှိပ်တာဖြစ်ဖြစ်လုပ်ပြီးတော့မှသူ့ရဲ့ font size လေးတွေကိုကြည့်လို့ရမှာပါပေါ့နော် font size က15ကိုနှိပ်လိုက်ပြီးရင်အောက်ထဲမှာတစ်ခုခုရွေးလိုက်ပေါ့နော်အဲ့လိုလုပ်ရမှာပါဒါမှမဟုတ်ဆိုလို့ရှိရင်ဒီ box ကြီးတစ်ခုလုံးကို select မှတ်ပေါ့နော် box ကြီးတစ်ခုလုံး select မှတ်တယ်ဆိုရင်အထဲမှာကာဆာဝင်မနေပါဘူးမိတ်တုံးလေးဝင်မနေဘူးပေါ့နော် box ကို select မှတ်တယ်ဆိုတာဒီမီးကိုရောင်လေးလွတ်တဲ့တနေရာလေးတစ်နေရာနှိပ်လိုက်ပေါ့နော်လွတ်တဲ့နေရာဆိုတာကဒီ text box ရှိတဲ့နေရာလေးတစ်နေရာနှိပ်လိုက်အဲ့ဒါပြီးလို့ရှိရင်သူ့ကို font size တွေပါတယ်လုပ်ချင်တာတွေtext ကိုသူ့ကို adjust လုပ်ချင်တာပေါ့နော်လုပ်ချင်တာလေးအကုန်လုံးကိုလုပ်လို့ရပါတယ်ပေါ့နော်အဲ့ဒါပြီးသူ့ရဲ့ font လေးကိုကြောဒီမှာအများကြီးရှိရပေါ့နော်အများကြီးရှိတဲ့မှာအသုံးလေးတွေချက်ပြပါမယ်အဲ့တော့အခုလောဆယ်ကဒါပါလဲဆိုရင် title font ပေါ့နော် title font ဆိုရင်သူကိုနည်းနည်းလေးကြီးပြီး
ဒီထက်ကဘာမဆိုယူသုံးလို့ရတယ်ပေါ့နော်ဥပမာဆိုလို့ရှိရင်သူ impact font လေးသုံးမယ်ဆိုရင်ဒါသုံးလို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီ lobster လေးသုံးနေတယ်ဆိုရင်ဒါလေးသုံးလို့ရတယ်Pacifico လေးသုံးမယ်ဆိုရင်တော့ဒါကတော့အရင်တော့မလှဘူးနော်ဒါတော့စင်မပြေဘူးLaura လေးသုံးမယ်ဆိုရင်လည်းသုံးလို့ရတယ် Laura ကိုမှဘိုးလေးသုံးကြည့်မယ်နော်ပြီးရင်သူ font size လေးလေးထပ်ကြည့်လိုက်မယ်82အရင်ကြည့်ပါရင်နော်60 okay 60လည်းတားကြည့်ရနော်ပြီးရင်မရှိသေးလဲ48ပေါ့နော်60 48 okay ကိုက50လောက်လိုချင်တယ်ဆိုတော့ဆိုရင်50လို့ရိုက်ထည့်လိုက်ပေါ့နော်ဒီမျိုးလေးလည်းလုပ်လို့ရပါတယ်ပြီးရင်ခုလောဆယ် box လေးကကျင်းနေတဲ့အတွက် box လေးနည်းလေးကျဲလို့လည်းရတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါခေါင်းစဉ်လေးရပြီပေါ့နော်ပြီးတော့အယောင်လေးပါလေးလည်းကိုထည့်ခြင်းထည့်လို့ရတယ်ပေါ့နော်အဲ့တော့အယောင်လေးထည့်မယ်ဆိုရင်border color မဟုတ်ဘူးเนาะဒါ border color တွေဒီဘက်မှာ text color ဆိုတာရှိပါတယ် text ကိုပိုးတွေ italic underline အယောင်ပြောင်းတာဒါမျိုးလုပ်လို့ရတယ်ပေါ့เนาะဆိုတော့အရင်အခြေအနေလေးပြန်သွားလိုက်ပါမယ်Laura နောက်ထပ်က impact လေးဆိုရင်okay italic လေးဖြုတ်လိုက်မယ်impact ကမလှဘူးเนาะအဲ့ဆိုရင် okay GEORGIN Gorgia လို့ထည့်မယ်နော် okay Gorgia ဆိုဖောင်လင်းသုံးလိုက်ပါမယ်ဒီဖောင်လင်းသုံးမယ်ပြီးလို့ရှိရင်သူ့ရဲ့အစာအရာကိုကလိမ္မော်လေးသုံးလိုက်မယ်ပေါ့နော်လိမ္မော်မှကိုကနည်းနည်းလေးပေါ့နော်ခုလိမ္မော်ဆိုအဖြူနဲ့ကွာမလိုက်ဘူးအဖြူပေါ်မှာအလိမ္မော်ရင်းတင်နေရတာစာကိုတခြားမမြင်ရလို့တော့ဖြစ်နေရဲ့အဲဒါကြောင့်နည်းနည်းလိမ္မော်လေးကိုနည်းနည်းရင်းတဲ့လိမ္မော်လေးသုံးမယ်ပေါ့နော်ဥပမာဒီလိမ္မော်လေးပေါ့ okay ဒါဆိုရင်how to make zero hanger ပြီးတော့ဒါကို present နဲ့ပိုင်းပေါ့နော်ကိုယ့်ရဲ့ team member တွေပေါ့team member တွေတင်မယ်ထည့်ပေါ့နော်PRECNT proudly ပေါ့နော်ဒီ proudly PRESCNT ဒီ present နဲ့ပိုင်းညီမနာမည်ပဲထည့်လိုက်တော့မယ်နော်ကြည်ဖြူခင် okay ဒါမှမဟုတ်ကိုယ့်နာမည်ဒါမှမဟုတ်ကို team နာမည်ဆိုရင်ကြည်ဖြူခင်မှာဆိုရင်မျိုးပေါ့နော်စာဖြစ်အဲ့လိုမျိုးလေးကိုယ့်ရဲ့ team member နာမည်ထည့်လို့ရပါတယ်ပြီးရင်သူ့ကိုအရန်ရှိသွားတော့သူ့ဘေးလေးလည်းတိုးလို့ရတယ်ပေါ့နော်ဘေးလေးတိုးလို့ရတယ်အရန်ဒီလိုကြီးအရန်ကြော်ရရင်တော့ဒါသူ့ကသူ line တွေဆင်းသွားလိမ့်မယ်line ဆင်းရင်တော့လူလေးလို့ပေါ့နော်ဒါမှမဟုတ်လူလေးလုပ်လည်းရတယ် line ဆင်းရင်တော့ဒီမျိုးကဒီမျိုး enter လေးလည်းခောက်လို့ရတယ်ပေါ့နော် enter ခောက်လေးရတယ် enter ခောက်တာပိုအားပေးပါတယ်ပေါ့နော်အဲ့လိုမျိုးကြီးခြုံတော့ခြုံမပြစ် line နေပေါ့နော်ဒီမျိုးလေးရရှိတယ်ပြီးရင်သူနည်းနည်းလေးခြုံတော့ခြုံလိုက်မယ်အဲ့ဒါပြီးရင်သူ font size လေးပါကြီးမယ်ပေါ့နော် font size လေးကို24လောက်24တအားများတယ်နော်ကြီးလွန်နေ18လောက်18လည်းကြီးတယ်14လေးလောက်ပဲထားလိုက်တော့မယ်ပြီးတော့သူ့ရဲ့ line height လေးအခုလို့ဆိုဒီ line height လေးကတအားကတ်နေလို့ထင်တယ်ပေါ့အဲ့တော့နည်းနည်းလေးချခြင်း line height လေးချခြင်းနဲ့ဆိုရင်ဒီဘက်မှာ more ဆိုတာလေးရှိတယ်အဲ့လေးနှိပ်ပြီးရင်ဒီဘက်မှာline height and letter spacing ဆိုတာကဒီဥစ္စာလေးပေါ့နော်ဒါလေးကိုနှိပ်ပြီးရင် double ဆိုရင်ဒါအကျယ်ကြီးကျယ်သွားလိမ့်မယ် single ဆိုရင်တသေးလေးပြီးလို့ရှိရင် 1.5 ဆိုတာအဆင်ပြေပေါ့နော်အဲ့တော့ဒါလေးရဘေးဟာလေးတော့ပိတ်လိုက်မယ်နော်သူမသုံးဆိုတော့အဲ့တော့ဒါလေးကြည့်လို့ရသေးရဲ့ထပ်ပြီးတော့58 okay အဲ့လေးနည်းလေးကျက်လိုက်ပေါ့နော်ဒါလေးဆိုတော့ရမယ်လို့ထင်ပါတယ်ပေါ့နော်ဒါကတော့title လေးနဲ့ပြီးလို့ရှိရင်သူ့ရဲ့ image လေးထည့်တာပေါ့နော်ဒါမှမဟုတ်ကိုကဒီဥစ္စာကိုကနည်းနည်းလေးပို့ပြီးတော့ညီအောင်လုပ်ချင်တယ်ပေါ့နော်အဲ့လိုမျိုးဆိုရှင်ဒီဘက်ဘေးနားကနေပြီးတော့ဒါလေးရှိရပေါ့နော်အဲ့လေးက view ထဲမှာ show ruler ဆိုတာလေးရှိပါတယ်အဲ့တော့ view ထဲမှာ show ruler အဲ့နေလိုက်ရင်ဒါလေးပေါ်လာလိမ့်မယ် view ထဲမှာ show ruler ပြီးရင်ဒါလေးပြန်ပြပါမယ်အဲ့တော့ show ruler ဆိုတာ ruler လေးပြတာပေါ့နော် ruler နဲ့ဘာလို့ရလဲဆိုရင်ဒီဘက်ဘေးနားက margin နဲ့ drag ပြီးဆွဲလိုက်မယ်ဆိုရင်okay ဒီ3ဒီ5ထိပေါ့နော်ဒီလောက်ဆိုရင်ဒါ margin ပေါ့နော်ဒီဘက်ကနေလည်း5လောက်ယူလိုက်မယ်okay ဒီဘက်က4လောက်ပေါ့နော်4လောက်ယူလိုက်မယ်ဒီအောက်ကနေလည်း4လောက်ပေါ့နော်2 3ဒီလောက် okay 4လောက် okay လောက်ယူလိုက်မယ်အဲ့တော့ညာဘက်ကိုလည်းပေါ့နော်အဲ့လိုမျိုးလေးအစိတ်ကလေးလိုက်ညီလေးယူလိုက်လို့လည်းရတယ်ပေါ့နော်
Okay ဒါဆိုရှင်ဒီမှာ border လေးတွေ okay border လေးနဲ့ညီအောင်ဆိုတော့ကိုက border လေးနားအဲ့လိုလေးညီအောင်တော့ကပ်ပြီးတော့လုပ်လို့ရတယ်ပေါ့နော်ဆို border လေးနဲ့ကတ်သွားတယ်ဆိုတော့လိုပါဖြစ်နေမှာပေါ့နော်ဒီမှာက border လေးနဲ့ကတ်ချင်တယ်ဆိုရင်လိုလေးကတ်လိုက်ပေါ့နော်နည်းနည်းလေးအဆင်ပြေအောင်ပေါ့နော်လုပ်ရပါပြီဟုတ်ကဲ့ပါအဲ့ဆိုရင်နောက်ထပ် slide လေးအသစ်တစ်ခုထပ်ခေါ်မယ်ဆိုရင်ဒီပေါ်က new slide ဆိုတာလေးကိုနှိပ်လိုက်ပါ plus လေးနှိပ်လိုက်မယ်ပေါ့နော်ဒီမှာဆိုရင်ဒါတွေမလုံးเนาะ click တိုက်တယ် test area တွေအဲ့နှစ်ခုမလို့ဖြစ်တဲ့အတွက်တစ်ခုကို select မှတ် delete နှိပ်တစ်ခုကို select မှတ်မြေကိုရောင်လေးကိုမြေကိုရောင်သူ့ကိုကြောက် border လို့ခေါ်ပါအဲ့လေးနှိပ် delete နှိပ်ပေါ့နော် okay ဒီ ruler လေးတော့ကျန်နေခဲ့ပါတယ်အဲ့ ruler ကဒါလေးတွေကိုဘယ်လိုခေါ်လဲဆိုရင်ဒီဘက်ကဆွဲချလိုက်တဲ့ဒီလိုဟာလေးတွေဘယ်လိုခေါ်လဲဆိုရင်တို့ guideline လေးလို့ခေါ်ပါတယ်ပေါ့နော်အဲ့တော့ view ကိုကြည့်ချင်တာမှန်များ view ထဲမှာကြည့်လို့ရပါတယ်ဘာကြည့်ချင်လဲပေါ့နော် guideline နေမြင်နေဆိုရင် show guideline guideline နေမြင်ဆိုရင် show guideline ကိုဖြုတ်ပေါ့နော်ဒီ show guideline on off လုပ်လို့ရပါတယ်နောက်ကကျ ruler ကိုလည်း on off လုပ်လို့ရပါတယ်ပေါ့နော်အဲ့ဒါဆို ruler မမြင်ရတော့ပေါ့နော် ruler မမြင်ရတော့အဲ့လိုမျိုးလေးလည်းလုပ်လို့ရပါတယ်အခုလောဆယ် ruler ဖြောက်လိုက်ပြီပေါ့နော်နောက်တစ်ခုအနေနဲ့ဒီထက်မှရှိတဲ့ tools လေးတွေကိုတေချာပြပေးသွားပါမယ်ပေါ့နော်ဒီပေါ်ကဘာလို့ menu bar တည့်ရတဲ့အတိုင်းပဲနောက်တစ်ခုက tools bar ဘာလို့ရလဲဆိုရင် select မှတ်လို့ရတယ် select မှတ်တယ်ဆိုတာကဒီမှာတစ်ချက်မှတ်တယ်တစ်ချက်မှတ်တယ်ဒါတွေကို select မှတ်တယ်လို့ခေါ်တာပါနောက်တစ်ခုကကျတော့ text ထည့်တာခဏထည့်ပြပြီးသွားပြီ image ထည့်တာလည်းထည့်ပြပြီးသွားပြီ shape လေးဆွဲလို့ရပါတယ် shape တွေပေါ့နော်ဒီမှာ shape လေးဆွဲလို့ရပါတယ်ဒီလိုဒီဘလောက်လေးပေါ့နော်ဒါဆိုရင်ကို title လေးအတွက်shape လေးဆွဲမယ်ပေါ့နော်ပြီးတော့သူ့ကို shape လေးဆွဲလို့ရတယ် shape ကလည်းမျိုးစုံရှိရဲပေါ့နော် shape ထဲမှာဒီမှာကွာ smile ပုံလေးပေါ့ smile ပုံလေးပေါ့နော်ဒါမျိုးလေးတွေရိုးတန်းတန်းဆွဲမယ်ဆိုလို့ရှိရင်တော့ shape ကိုဆွဲပြမယ်နော် shape မှာဥပမာဆိုရင်အသေးပုံလေးဆိုအသေးပုံလေးတိုင်းဆွဲလိုက်တယ် okay ရရပေါ့နော်အသေးပုံလေးဆွဲလို့ရပါတယ်နောက်တစ်ခုကကျတော့ arrow တွေရှိရဲဒီမှာ equation တွေရှိရဲမှာပေါင်းလို့အမြောက်စာတွေထည့်ခြင်းနဲ့ထည့်လို့ရတယ်ပေါ့နော်ဒါလေးလည်းရှိပါတယ်နောက်က line တွေလည်းအဲ့လိုဆွဲလို့ရပါတယ် line တွေဆွဲလို့ရတယ် line ကိုမှ arrow လေးလား curve လေးလားလိုမျိုးလေးပေါ့နော် curve လေးဆို arrow လေးလည်းချက်စမ်းဆွဲကြည့်လို့ရပါတယ်နောက်တစ်ခုကကျတော့ဒီဘက်မှာ comment လေးပေါ့နော် comment မှန်တာတော့ဒါ comment မှန်စီမှာမှန်ပေါ့နော်နောက်က background ရောင်ပြောင်းတာလေးလည်းပြောင်းလို့ရပါတယ်ဥပမာဒီဘက်ကိုဒီသားရောင်လေးပြောင်းလိုက်မယ်ပေါ့နော် okay ဒါလေးဆိုတော့ background လေးပြောင်းလိုက်တာပေါ့နော် background လေးပြောင်းလို့ရတယ်နောက်က layout ပေါ့နော် layout ကတော့ဒါနောက်ဆုံးမှ layout ပိုင်းလေးတစ်ချက်အစမ်းပြပေးမယ်ပေါ့နော်နောက်က theme ကကျတော့ဒါကို့မှာရှိပြီးသား theme တွေပေါ့နော်ဒါဆိုရင်ဒါရှိပြီးသား theme တစ်ခုယူသုံးလိုက်တာလောဆယ်ဘာ theme မှမသုံးဖြစ်တဲ့အတွက်ကြောင့်မလို့ဒီ simple light လေးလုပ်ထားပါမယ်ဒီမှာ theme တွေအများကြီးရှိရဲဒီမှာကြက်လိုက်သုံးလို့ရတယ်ပြီးအမှားနှိပ်လိုက်ပေါ့နော်ပြင်လို့ချင်း theme ကိုနှိပ်မလို့ချင်းအမှားကိုပိတ်ပေါ့နော်ပြီး transition တွေကကျတော့ဒါ animation လေးတွေကိုပြောတာပါ transition နဲ့ animation နဲ့မတူဘူးပေါ့နော် transition ဆိုတာကကျတော့ဒီ page တစ်ခုကနေတစ်ခုကိုပြောင်းတဲ့အခါထည့်တာကို transition လို့ခေါ်ပါတယ် animation ဆိုတာတော့ဒီထက်ကpage တစ်ခုချင်းတည်းက element လေးတွေမှာစာလေးတွေပုံလေးတွေစပြင်ပေါ့နော်ဒါလေးတွေကိုကိုက animate လုပ်ချင်တယ်ဆိုတာ animation လို့ခေါ်ပါတယ်ဒီ slide တစ်ခုနဲ့တစ်ခုကြာ animation လုပ်ချင်တယ်အဲ့ animation လို့မခေါ်ဘဲနဲ့ transition လို့ခေါ်ပါတယ်ပေါ့နော် okay အဲ့ဆိုလို့ရှင်ထပ်ပြီးတော့တခြားလေးဆက်ကြည့်ရအောင်အဲ့တော့ file နဲ့ပတ်သက်တာတွေကfile ထဲမှာရှိရဲ edit ရှိတယ်ပြီးတော့ view တွေလည်းရှိရဲ insert ထဲမှာတော့ဒါဒီဘက်ထဲဟာတွေပေါ့နော် insert ကထည့်တာကိုထည့်ချင်တာမှန်သမျှ insert ထဲမှာသွားရှာပြီးတော့ဒီမှာ image ထည့်မလား shape table chart ဒါလေးတွေလည်းထည့်လို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ format ပြီးတော့ format တွေကကျတော့သူကtext ကိုနှိပ်မှ text ရဲ့ format တွေပေါ်လိမ့်မယ်ပေါ့နော် format ဒီမှာ text ကိုဘာလို့ရလဲ alignment လား bullet လားအဲ့ဒါလည်းဒီဘက်ဘေးမှာရှိပါတယ်ပေါ့နော်ဒီမှာရှိပါတယ်text ကိုမှတ်ရင်ဒီမှာ text ဘေးမှာဒါတွေပေါ်လာလိမ့်မယ်ပေါ့နော်အဲ့လိုမျိုးလေးရှိပါတယ်အကိမပေါ်လောက်ဆိုရင်ဒီဘက်ဘေးနာ more နှိပ်ပေါ့နော် more နှိပ်ပြီးတော့ကြည့်လို့ရပါတယ်နောက်တစ်ခုကကျတော့ slide တွေရှိမယ်slide arrange tools spelling တွေပါတယ်check လုပ်တာမျိုးတွေနောက်တစ်ခုကကျတော့ extension တွေရှိရပေါ့နော်အဲ့လောဆိုတော့slide လှလေးလုပ်တဲ့အပိုင်းလေးပဲဆက်သွားလိုက်ပါမယ် okay ဒါဆိုပထမ slide ရပြီနောက်ထပ် slide တစ်ခုကကျတော့ဒီမှာပေါ့နော်ကိုကနောက်ထပ်ဘာထည့်မလဲဆိုလို့ရှိရင်သူရဲ့စာပိုက်အရှိကြီးထည့်မယ်ပေါ့နော်စာပိုက်အရှိကြီးထည့်မယ်ဆိုတော့ text ထည့်ပါမယ်
ပြီးလို့ရှိရင်ဒီကနေဒီ area တခုsorry title လေးတခုဒီကနေဒီသတ်မှတ်လိုက်ပါမယ်ပေါ့နော် title ကကြတော့ what is SEO issue and hunger ပေါ့နော် okay ဒါလေးက title လေးပေါ့နော် title လေးဖြစ်တဲ့အတွက်ကြောင့်သူ့ကို select မှတ်မယ် select မှတ်တယ်ဆိုရင် control နဲ့ select မှတ်လို့ drag ပြီးတော့လည်း select မှတ်လို့ရပါတယ်ပြီးသူ့ရဲ့ site ကိုကြီးမယ်ပေါ့နော် site က48လားအရင်ကြီးရယ်48ဆိုတော့30လောက်ထားလိုက်မယ်ပေါ့နော်ပြီးရင်သူ့ကိုအရင်က font ကို Gria သုံးခဲ့ရပေါ့နော်ဒီ font လေးပဲသုံးလိုက်ပါမယ်ကဲပါဒါဆိုရပါပြီပြီးတော့သူ့ရဲ့ alignment ကိုချိန်လို့ရတယ်ပေါ့နော် align ကိုအလေမှာထားချင်တာလားပြီးရင် down မှာကတ်ချင်တာလားဘယ်ဘက်တောင်ကတ်ချင်တာလဲလိုမျိုးလေးချိန်လို့ရတယ်ပေါ့နော်အဲ့ဒါပြီးဘာလို့ရသေးလဲဆိုရင်သူ့ကိုအနောက်ကို fill color ထည့်လို့ရပါတယ် fill color မှာဆိုအဝါရောင်ကြီးပေါ့အဲ့ဒါဆိုတာ fill color အဝါရောင်ပေါ့နော်အခုတော့ fill color မထည့်ပါဘူးနောက်က border color ပေါ့နော် border color ဆိုမှဆိုရင်ဒီလိုအပြာရောင်ကြီးပေါ့နော်border color တိတော့အဝါရောင်လေးထည့်ပြပါမယ်sorry border color ကိုအဝါရောင်လေးဒါဆိုတော့ border လေးပေါ့နော်တိတ်တော့မမြင်တော့ဒီမှာ border လေးအဝါလေးပေါ့နော်အဝါလေးဖြစ်နေလောဆယ်တော့မထည့်တော့ဘူး border color ဖြုတ်မယ်အဲ့တော့ border color ကိုမှကွာဒီအောင်လေးထည့်မယ်ပြီးတော့ weight ကိုမှ24 ph ဆိုရင်ဒါတော်တော်လေးထူသွားပြီပေါ့နော် border ကြီးက24 ph နောက်မှကိုထားချင်တော့ထားလို့ရပါတယ်မှာ4 ph ပေါ့နော်နောက်က border ရဲ့ style လေးပါ border လေးအတွက်မှာ dotted လေးတွေပေါ့နော်ဒါမျိုးလေးလုပ်လို့ရတယ်ခုလောဆယ်တော့ border ကtransparent လေးပဲထားမယ်ပေါ့နော်နောက်တစ်ခုကကြတော့font size တွေဒါတော့တည်ပြီးသားပဲဒါကတော့ link ချိတ်တာlink ချိတ်တာလည်းပြီးရင်တစ်ချက်ပြပေးမယ်နော် okay ဒါကတော့ clear format ပေါ့နော်format မရှိအောင်လုပ်လိုက်တာဒါလေးရပါမယ်နောက်ကကျတော့ insert မှာ text ထည့်မယ်ပေါ့နော်အောက်မှာ paragraph text လေးထည့်ပါမယ်ဒီကနေဒီယူလိုက်မယ်ပေါ့နော် area လေးသတ်မှတ်လိုက်မယ်ပြီးရင်ကိုယ့်ရဲ့ text လေးကိုထည့်မယ်ပေါ့နော်ကိုမှရှိပြီးသား text လေးဖြစ်ရင်ဖြစ်မယ်ပေါ့နော်အဲ့တော့ဒါလေးထည့်မယ်နည်းလေးတင်လိုက်မယ်ပေါ့နော် okay ဒီမှာဆိုရင်ဒီ text box ကြီးမှာကိုယ်စာလေးတွေကိုဒီလိုသူ့ကိုအပေါ်လားအောက်လားအလယ်လားလဲရွှေ့လို့ရပေါ့နော်အဲ့ဒါကဘယ်မှာလုပ်လဲဆိုလို့ရှိရင်ဒီမှာပေါ့နော်ဒီမှာပါဒါဆိုတော့ဒါကတော့အရင်ဆုံးညာဘက်ကိုကတ်တယ်အလယ်မှာထားတယ်ဘယ်ဘက်ကိုကတ်တယ်ပြီးရင် justify ဆိုတာရှိပါတယ်အဲ့ဒါတော့အကုန်လုံးလေးဘက်လေးနဲ့ညီအောင်ညှိပလိုက်တာပါ sorry နှစ်ဖက်လုံးပေါ့နော်ဘယ်နဲ့ညာညီအောင်ညှိလိုက်တာပြပေးမယ်နော်ဒါကဘယ်ဘက်ကတ်တာဒါကအလယ်ထားတာ justify ကိုနှိပ်ပြမယ်justify ဆိုရင်အလောဆယ်ဒီမှာနော်ဒီမှာကြည့်ဘေးမှာပို့တယ်စာရွက်တွေဆိုတော့အဲ့လို spacing နဲ့ပို့နေတယ် spacing ဆိုတာကအလွတ်တဲ့နေရာနဲ့ပို့နေတယ်အဲ့တော့ justify နှိပ်လိုက်မယ်ဆိုရင်ဒါအကုန်လုံးကိုကာသွားလိမ့်မယ်ပေါ့နော်ဒါမျိုးလေးရှိတယ်နည်းနည်းလေးသူ့ကိုနောက်တစ်ခုဘာလို့ရသေးလဲဆိုရင်သူ့အောက်မှာဒါအပေါ်သွားတာဒါက alignment ပေါ့နော်အလဲဒါအောက်ဒီလိုမျိုးလေးလည်းလုပ်လို့ရတယ်ပေါ့နော်ခုလောဆယ်တော့အောက်ကိုလုပ်ပြီးကျင်းလိုက်ပါမယ်zero hanger ကဘာလဲလို့ okay ဘော်လေးဆက်တင်လိုက်မယ်ပေါ့နော်ပြီးတော့သူ့ရဲ့ text size လေးကိုကြီးချင်ကြီးလို့ရပါတယ်နောက်ကကျတော့တစ်ခုရှိတာပေါ့နော်တစ်ခုရှိတာကအပေါ်လေးပဲထားလိုက်ပါမယ်ဒါလေးအပေါ်လေးပဲဆင်ပြေရပေါ့နော်တစ်ခုရှိတာကသူ့ကိုဒီလိုမျိုးfont သုံးတဲ့ပုံစံပေါ့ဒါလေးကို font လို့ခေါ်ပါတယ်ဘယ်လို font လေးဆိုတာအဲ့လိုအကွေးကောက်အတွန်းတက်မျိုးစုံရှိရပေါ့နော်မှာဆိုလို့ရှိရင်ဥပမာဒီလိုမျိုးဆိုရင်ဒီမျိုး font ရင်သွားမသုံးပါနဲ့ဘာလို့ဆိုတော့အဲ့လိုမလှဘူးပေါ့နော်မလှဘူးဘယ်လို font နဲ့သုံးလို့မကောင်းလဲပေါ့ body အတွက်ပေါ့နော် title တော့များသောအားဖြင့် font အများစုသုံးလို့ရပါတယ်ဒီအောက်က body ကိုကြာအများစုသုံးလို့မရပါဘူးဒီလိုမျိုးဖတ်ရခက်တဲ့ font တွေသွားမသုံးပါနဲ့လုံးဝမမြင်ရအောင်ဆိုတော့အဆင်မပြေဘူးပေါ့နော်အဲ့တော့ချက်ကြည့်ပြီးတော့ဒီလို font မျိုးဆိုသုံးလို့ရတယ်ဒီလို font မျိုးတွေမသုံးပါနဲ့ဖတ်လို့လုံးဝမရပါဘူးအဲ့တော့ font လေးလည်းလို့တစ်ချက်ရွေးပေါ့ဒါလို font ဆိုပိုဆိုးရပေါ့နော်လုံးဝဖတ်လို့မရအောင်အဲ့တော့နည်းနည်းလေးလို font လည်းအဆင်မပြေပါဘူးအဲ့တော့ဖတ်လို့ကောင်းမဲ့ font တွေကဘာရှိလဲဆိုရင်ရိုးတန်းတန်းလေးရေးလို့ရတဲ့ဒီမျိုးလုံး font မျိုးလေးကောင်းနေနောက်ကကျတော့ဒီလိုအဲ့လိုသတင်းစာတွေနော်အိုးသတင်းစာမှာရှိလို့ font မျိုးလေးကောင်းနေပေါ့နော်ခုလောဆယ်ကတော့
area လေးလည်းတစ်ချက်သုံးလိုက်မယ်ပေါ့နော်ဒီလို font မျိုးလေးလည်းအဆင်ပြေပါတယ်ပေါ့နော်နောက်တစ်ခုက popping swap font လေးလည်းရှုံလားမသိဘူးပေါ့နော်font လေးကတော်တော်လှတယ်ဒါတော့ personally ကြိုက်တာပေါ့နော်roboto လေးလည်းသုံးလို့ရပါတယ် roboto လေးလည်းချစ်စရာလေးပေါ့နော်roboto ကဒီလို font ထဲနောက်တစ်ပါရှိလဲဆိုရင်သူ့မှာmedium လောက်သုံးပေါ့နော် medium လောက်မှဒါသူနည်းလေးအဆင်ပြေတာဒီ normal ဆိုရင်မလှအောင် normal ဆိုမလှအောင် light လည်းအဆင်တော့ပြေဒါပေမဲ့ light ကအရောင်မထင်းပေါ့နော်ဘိုးတော့ဘိုးလို့ရတယ်ဒါပေမဲ့အဆင်မပြေဘူးဝင်လေနည်းလေးအဆင်ဖတ်လို့ကောင်းမဲ့ font လေးချက်သုံးပေးပါပေါ့နော်ပြီးတော့ line height လေးကိုလည်းနည်းနည်း single မဟုတ်ဘဲနဲ့ 1.15 လောက်အနည်းဆုံးထားပေးပါအဲ့မှာစာနည်းလေးချပြီးဖတ်လို့ရမှာပါဒါ tips လေးပေါ့နော်ဘယ်လိုမျိုး paragraph တွေသုံးတဲ့အခါကျရင်ဘယ်လောက် size တွေဘယ်လို font မျိုးစာတွေဘယ်လို line height တွေသုံးအောင်မလဲဆိုတာပါ line height ဆိုတာကကျတော့ဒီပထမ line ရှိရဲဒါဒုတိယ line ပထမ line ဒုတိယ line အဲ့လို line နဲ့ line ကြားအကွာအဝေးပြောတာပါပေါ့နော်တီးတောင်လုပ်ပြပါမယ် line height ကိုတစ်ချက်နှိပ်line height ကဒီဘက်မှာဒါလေးကိုမှ double ဆိုရင်ကြီးပြပါ level အဆင်မပြေဘူး 1.15 လောက်ဆိုတော့ဒါအဆင်ပြေရပေါ့နော်ဒါမျိုးလေးရှိပါမယ်နောက်တစ်ခုကကြတော့နောက်ထပ် slide လေးတစ်ခုထပ်လုပ်မယ်ပေါ့နော် slide တစ်ခုကို duplicate လုပ်ပြီးပွားလို့လည်းရပါတယ်ဆိုတော့ right click ထောက်ဒီမှာ copy နှိပ်ပေါ့နော် copy နှိပ်ပြီးရင် control နောက်ခု control V နဲ့ paste ချက်ဒါမှမဟုတ် control D ရဲ့ shortcut ကိုနှိပ်ပြီးတော့ control D ပေါ့နော် control D ဆိုတာ duplicate ကိုပြောတာပါဒါမှမဟုတ်ကိုကwindow နဲ့ပေါ့နော် window ကို home key D အဲ့လေးနှိပ်ရပါတယ်ဒါမှမဟုတ်ကိုက slide တစ်ခုခေါ်ကြည့် plus ကိုနှိပ်ပေါ့နော်ဒီမှာဒါလည်းမလို့ဒါလေးဖြတ်ပြစ်မယ်ဒါလေးဖြတ်ပြစ်မယ်အဲ့တော့နောက်တစ်ခုကကျတော့ဗာထည့်မလဲဆိုလို့ရှိရင်ဘယ်လိုမျိုးလေး how to improve zero hanger ပေါ့နော်အဲ့တော့ဒါလေးကိုဒီစာလိုချင်တဲ့ control C နဲ့ copy မယ်ဒီမှာထည့်မယ်ပြီးတော့စာပြောင်းမယ်improve ပဲလုပ်ဘယ်လိုကောင်းအောင်လုပ်မလဲပေါ့နော်အမှဆိုရှင်အချက်လေး၃ချက်ပေါ့နော်ဆိုရင်school funding programs ပေါ့ okay ဒါလေးရှိမယ်ဒါတစ်ချောင်းပေါ့နော်အဲ့ဒါလေးကိုကနည်းလေးဖောင်လေးကြည့်လိုက်မယ်24ကတအားတော့များရနော်18လောက်ထားမယ် okay ဒီမှာပေါ့ funding programအရှိမက icon လေးထည့်ချင်တယ်ပေါ့နော် icon လေးထည့်ချင်တာဖြစ်တဲ့ကြောင့်မလို့ ruler လေးတစ်ချက်ပြန်ခေါ်လိုက်ပါဘာကြောင့်လဲဆိုတော့ icon တွေထည့်ဖို့အတွက်ဆိုရင်စာတွေအကုန်လုံးကစာဒီဥစ္စာလေးပေါ့နော်နောက်တစ်ခုကဒါ school security policy ဆိုတာရှိမယ်control C control V ဒီမှာ food security and policyနောက်တစ်ခုကဒါလေးကို control C control V okay okay ဒီမှာဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့နည်းလေးကြည့်လိုက်မယ်နော်ဒီမှာဆိုရှင်အဲ့လိုမျိုးမညီဘူးပေါ့နော်မညီဘူးအဲ့တော့ညီအောင်လုပ်ချင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ view ထဲက ruler လေးကို guide ထဲကိုသွားview ထဲက show ruler လေးပြန်နှိပ်ပါမယ်ပြီးရင် guide လေးကိုတစ်ချက်ပြန်ခေါ်ပါမယ် okay ဒီလောက်မှာထားမယ်ပေါ့နော်ဆိုဒါဆိုညီတယ်ဒါဆိုလည်းညီတယ်နည်းနည်းတိုးလိုက်မယ်ဘေးလေးတိုးလိုက်မယ် okay ညီသွားပြီဒါလည်းတူပဲဘေးလေးကိုတိုးလိုက်မယ်ဒါဆိုညီသွားပြီပေါ့နော်ဒီသုံးလုံးဆက်လက်ပြန်မှတ်ပြီးရင်သူတို့ကိုနည်းလေးညှိအောင်ချက်ပြန်ညှိပေါ့နော် okay ဒါလေးဆိုမျိုးလုံးလေးညှိလိုက်ပေါ့နော်အဆင်ပြေပြီနည်းလေးအောက်လေးချလိုက်မယ် okay ဒါဆိုရပါပြီနောက်တစ်ခုကကျတော့ဒီကို icon လေးတွေထည့်ခြင်းနဲ့ပေါ့နော် icon လေးကိုဘယ်လိုထည့်မလဲအဲ့တော့ icon လေးရှိတဲ့နေရာပြပေးပါမယ်အဲ့တော့ icon လေးကိုမှ download ရလဲဆိုရင် FLAT flat icon မှာတော့ download ရပါတယ်အဲ့တော့ပုံမှန်ဆိုရင် icon တွေကမလှဘူးပေါ့နော်ဒါ Google မှာရှာရင် pocket ပုံပြင်ထွက်လာလိမ့်မယ်ဒါပေမဲ့icon လှလေးသုံးနေတယ်ဆိုရင်လိုမျိုးလေးနေရာမှာတွားပြီးရှာသုံးလို့ရတယ်ပေါ့နော်အဲ့ဒီမှာ school လို့ရိုက်ရှာလိုက်မယ်ဒါဆိုဒီမှာကိုကြိုက်တဲ့ကိုစင်ပြည့်အကြောင်းလေးတစ်ကြောင်းဝင်ပြလိုက်ပေါ့နော်အဲ့တော့လှလေးလိုချင်နေရပါလို့ဆိုတော့ဒါလေးschool နဲ့တူတာဒါလေးယူလိုက်မယ်ပေါ့နော်ဒီပုံလေးဒီပုံလေးလည်းလှရနော် okay ဒီပုံလေးတော့ယူရမယ်မသိဘူးအကုန်လုံးလှနေရောလေအဲ့တော့အဲ့ထဲမှာကိုစင်ပြည့်ပုံလေးတစ်ပုံလောက်ထောင်းလိုက်ပေါ့နော်
Okay ဒီပုံလေးတစ်ချက်တောင်းလိုက်ပါမယ် download ဆွဲမယ်ဒီမှာ download နှိပ်ပြီးတာနဲ့ free download နှိပ်ပါမယ်ဒါဆို download ဆွဲသွားပါလိမ့်မယ် download ဆွဲသွားပါပြီဒါမှမဟုတ်သူ့မှာပါထည့်ရှိသေးလဲဆိုလို့ရှိရင် download ဆွဲပြီးတော့ပထမတနည်းပြမယ်နော် download ဆွဲလိုက်ပြီဆွဲပြီးရင်ကိုကပုံထည့်မှာဖြစ်တယ်ပုံပြီးတော့ပြရလဲဆိုကွန်ပျူတာတွေကထည့်မယ်ပြီးတော့ခဏနေ download ဆွဲထားတဲ့ပုံလေးကို icon ပုံလေးကိုသွားပြီးတော့ယူလိုက်ဒီလိုတနည်းကတနည်းပေါ့နော်ပြီးရင်လေးသေးလိုက်ပေါ့နော်လေးသေးလိုက်မယ် okay ဒီလိုလေး okay ဒီနည်းကတနည်းနောက်ထပ်တနည်းကဘာရှိသေးလဲဆိုလို့ရှိရင်နောက်ထပ်တနည်းကဒီမှာကိုနောက်တစ်ပုံကဘာပုံလဲဆိုလို့ရှိရင်security ပေါ့နော်ဒါလေးပိတ်လိုက်ပါပေါ့နော်အပေါ်ဆုံးမှာအဲ့လိုမျိုးကြီးပေါ်နေပိတ်လို့ရပါတယ်ဒါမှအမှန်ပေါ့နော်ဒီ flag icon ဆိုပြီးတော့ဟာကြီးရမှာfood ပုံပဲရှာလိုက်ပါမယ်လောဆယ် security ပုံကြီးကအရင်မလား okay ဒီပုံလေးမစိုးပေါ့နော်ဒီပုံလေး down လိုက်မယ်down အရင်နှိပ်လိုက်ပါပုံအရင်နှိပ်လိုက်မယ်အဲ့ဒါဆို copy png ဆိုတာရှိပါတယ်copy png ကိုလည်းနှိပ်ပြီးတော့ copy လို့ရတယ်ပေါ့နော်သူက download ဆွဲစရာမလိုပါဘူးပြင်ကိုယ့်ရဲ့ slide ထဲသွား control v နဲ့ paste ချလိုက်ဒါဆိုလို့ရှိရင်လည်းပုံ download ဆွဲစရာမလိုပဲလုပ်တယ်ပေါ့နော်နှစ်နည်းပြရတယ်နော်ပထမနည်းကဒီဥစ္စာထဲသွားတယ် flag icon နဲ့သွားပြီးတော့ download ဆွဲပြီးတော့ဒီဘက်ထဲမှာထည့်တာဟုတ်တယ်နော်ဒါပထမနည်းနောက်တစ်နည်းကကျတော့ download မဆွဲဘဲဒီမှာ copy png ဆိုတဲ့ဟာလေးနှိပ်ပြီးတော့လုပ်တာပေါ့နော်ဒီ copy svg တွေပါတော့လို့မရပါဘူးဒါပတ်စံပေးရမှာပါပေါ့နော်အဲ့တော့ဒါကတော့နောက်တစ်နည်းပေါ့နော် okay အဲ့ဆိုသေးလိုက်မယ်နောက်တစ်ခုရပြီဟုတ်ပြီနောက်တစ်ခုကကျတော့နောက်ဆုံးတစ်ခုကဘာလဲဆိုရင်food bank and food rescue program ဆိုတော့bank လေးကိုရှာလိုက်ပါမယ် sorry ဒီမှာမဟုတ်ဘူးဒီထဲမှာရှာရမှာโอเคဒီပုံလေးအဝေါင်လေးဝင်ကောင်းလားဘာအောင်နဲ့လိုက်မယ်မသိအဝါရောင်โอเคအဝေါင်လေးများတော့များနေโอเคဒီဝေါင်လေးပဲတစ်ချက်နှိပ်လိုက်မယ်လွယ်အောင် copy in png ပဲနှိပ်လိုက်မယ်ပြီးရင်ကိုယ့်ရဲ့ထဲကိုသွားမယ် control v နဲ့ paste ချမယ်ပြီးရင်ဒီဘက်လေးကိုပြန်ဆွဲလာမယ်ဒီဘက်ထောင်လေးတွေကနေပြီးတော့ထောင်လေးကိုနှိပ်ပေါ့နော်တေးချင်ဒီဘက်ထောင်ကြီးအသေးကြီးကြီးဝါကြီးရန်ကြီးဝါကြီးတေးလိုက်မယ်လောက်လေးပေါ့နော်တေးလိုက်မယ်โอเคဒါလေးဆိုတော့ရပြီပေါ့နော်ပါပြီဒါလေးကတော့နည်းလေးစာလေးတော့ပြန်ချိန်ပေါ့နော်အဆင်ပြေအောင်လေးဆိုအလဲကျတယ်โอเคအလဲကျရတယ်တကူကဒါလေးကိုဒီအလဲလေးမှာထားမယ်ပေါ့နော်โอเคဒါလေးဆိုတော့ရပါပြီဒါမဲ့လောဆယ်ဒါလေးကိုနည်းလေးထပ်ကြည့်လိုက်မယ်18 20လောက်ထားလိုက်မယ်ပေါ့နော်ပြီးရင်ဒီဘက်က guideline လေးလည်းနည်းလေးတိုးလိုက်ပါမယ်အရန်โอเคဒါလေးအလဲမှာထားလိုက်တော့မယ်နော်အလဲမှာထားမယ်ဆိုတော့ခုလောဆယ်ကဒါကြီးကိုအလဲမှာထားတဲ့နှစ်နည်းပြပါမယ်ဒါစာလေးကနည်းရဆိုတော့သူ့ကိုကျင်းလိုက်မယ်ကျင်းပြီးတော့သူ့ကို drag and drop ဆွဲပြီးတော့သူ့အလဲမှာထားပါမယ်ဒါပထမတနည်းဟုတ်ပြီနော်နောက်ထပ်တနည်းပြပါမယ်နောက်ထပ်တနည်းကကြတော့ဒါကိုဆက်လက်မှတ်မယ်ပြီးရင်အခုလောဆယ်သူအပြည့်ပေါ့ဒီကနေဒီအပြည့်မှာသူ့ text ကို align center လေးထားလိုက်ပါမယ်ဒါလေးကိုနှိပ် align center နှိပ်ဒါဒုတိယတနည်းပေါ့နော်နောက်ဆိုဒုတိယတနည်းနဲ့ပဲသုံးလိုက်ပါမယ်နောက်တစ်ခုကကြတော့ဒီဥစ္စာလေးတွေကိုနည်းလေးသူတို့ကိုလေးကတ်လိုက်မယ်โอเคပြီးရင်တော့ဒီ guideline ကိုဖြုတ်လိုက်မယ်ဖြုတ်မယ်ဆိုရင်ဒီ guideline ကိုဆက်လက်မှတ်ဟိုဘက်ဘေးကို drag ဆွဲသွားလိုက်ပေါ့နော်ဒါတွေအကုန်လုံးဆက်လက်မှတ်ပြီးတော့ဒါလေးအလင်းမလေးထားပေါ့နော်ဒါဆိုလို့ရှိရင်နည်းလေးကြည့်လို့အဆင်ပြေသွားပြီပေါ့နော်မျိုးလုံးနဲ့လည်းမှန်းလို့ရပါတယ်โอเคဒီလောက်လေးပေါ့နော်
နည်းနည်းလေး3ကိုကွာမယ်လိုမျိုးလေးလည်းနည်းနည်းလေးချိန်လို့ရတယ်ပေါ့နော်โอเคဒါလေးဆိုတာ icon လေးထည့်ရပါပေါ့နော်ဒါလေးတော့ရမယ်ထင်ပါတယ်အဲ့တော့ပုံထည့်တာပြသွားတယ် icon လေးထည့်ရလေးပြရပေါ့နော်နောက်တစ်ခုအနေနဲ့ကကြတော့ဒီ guide တွေကိုဖြောက်ရမယ်အဲ့တော့ view တွေကနေပြီးတော့ guide တွေကိုတွားပြီးတော့ show guide ကို off ပြန်နှိပ်ပြီးတော့ off လုပ်ပေးပါဒါဆို guide တွေမရှိတော့ပါဘူးအဲ့ဒါပြီးလို့ရှိရင်တော့နောက်ထပ်တစ်ခုအနေနဲ့သူ့ကို transition လေးထည့်မယ်ပေါ့နော် transition ကိုနှိပ်ပါ transition ကဘယ်လိုမျိုးလေးသွားမလဲပေါ့fade လေးပေါ့ fade ဆိုရင်ဒါ fade ပေါ့နော်speed ရှိပါတယ် slow ဆိုရင်တစ်ချက်ပြမယ်နော် slow ဆိုရင် play လုပ်လိုက်မယ်အရန်ကြပါတယ်ဟိုး fade လုပ်ပြီးတော့ fade လုပ်တယ်ဆိုတာမှိန်သွားပြီးပြန်ပေါ်လာဖို့တော်တော်လေးကြပါတယ် fast လုပ်ပြပါမယ်ဒီခါfast လုပ်မယ် play လုပ်မယ်ချက်ချင်းပေါ်ရယ်နော်သိပ်မကြဘူးအဲ့တော့ fade ကြီးကမလှဘူးတခြားဟာလေးအဲ့တော့press enter ကိုနည်းနည်း enter ကိုနှိပ်လိုက်ပါမယ် okay အဲ့ဆိုရပြီဟိုက dissolve medium လောက် first နဲ့ medium လောက်ကြားထားရင်တော့အစင်တော့ပြေတယ်ပေါ့နော်အရင် first တွေကထက်အဲ့လို first နဲ့ medium လောက်ကြားထားရင်လည်းအစင်တော့ပြေပါတယ် okay ဒါဆိုတာဒီမှာ animation ထည့်ဒီမှာ transition ထည့်ပြီးသွားပြီဒီမှာလည်းအတိုင်းပဲ transition လေးထည့်မယ် stop ကိုနှိပ်မယ်နောက်ကဒါကို apply to all slide ကိုနှိပ်လိုက်မယ်ဆိုတာခုချင်းလိုက်လို့ဆရာမလိုတော့ဘူးပေါ့နော်ပြီးဒါ slide show ခဏပြေးကြည့်မယ်ဒါဆို fade ပြီးတော့ပေါ်လာပါတော့ဒီမျိုးလေးပေါ့အဲ့လိုမျိုးလေးပြောင်းလို့ရပါတယ်ဒါပေမဲ့တစော်ကြီးကမလှဘူးokay stop okay slide from right လေးကို apply to all side နှိပ်လိုက်ပါမယ်ပထမကိုသွား slide show နှိပ်ပြီးရင်တော့တစ်ချက်နှိပ်ကြည့်ညာဘက်ကokayဒါမျိုးလေးလုပ်လို့ရတယ်ပေါ့နော်ဒါကတော့ transition ပိုင်းမှာပိတ်ချင်တော့ဒီဘက်ကအမောင်းမိတ်ပြန်ပိတ်ပေါ့နော်နောက်တစ်ခုကကြတော့okay နောက်တစ်ခုကကြတော့ဒီမှာဆိုလို့ရှိရင်ဒါလေးကတော့ဒီဘက်က animation transition လုပ်တာပေါ့နော်ဘယ်လိုမျိုးဒီဘက်ကကိုပိုင်ပေါ့နော်ကိုပိုင်ဒီဘက်ကဘယ်လိုပြောရမလဲ၄ယောက်အသင်းပေါ့နော်ကိုပိုင်တင်းတွေဘယ်လိုဖန်တီးရမလဲဆိုတာလေးလည်းချက်ပြပေးပါမယ်အဲ့တော့ကိုပိုင်တင်းဘယ်လိုဖန်တီးရမလဲပေါ့နော်အဲ့အတွက်ကြောင့်မလို့အဲ့လေးပြောဖို့အတွက်တက်လေး slide လေးတစ်ခုလုပ်ပေးပါမယ် right ထဲကိုပြန်သွားမယ် new ကိုခေါ်မယ်ပြီးတော့ Google slide ထဲသွားမယ်အမှဆိုလို့ရှိရင်ဒါကိုပိုင်တင်းလေးဖန်တီးမယ်ပေါ့နော်ကိုပိုင်တင်းတွေဖန်တီးရဘယ်လိုနေရာမှာပို့ပြီးအသုံးဝင်လဲပေါ့နော်မှဆိုရင်ကိုကစာတင်နေရဆိုပါစို့စာတင်နေဆိုရင်တော့ဒါကိုယ့်ရဲ့တင်တန်းမှာအမြဲတမ်းကွာဒီလို template လေးသုံးတယ်အပေါ်မှာ header လေးကအပေါ်မှာ logo လေးကလည်းပါတယ်ပြီးလို့ရှိရင်ဘယ်လိုမျိုး screen တစ်ဝက်လောက်ကပုံလေးပြမယ်နောက် screen တစ်ဝက်လောက်ကစာပြမယ်လိုမျိုးစသဖြင့်ပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာ template ကိုဒီလိုမျိုးတစ်ခုတည်းဒီလို layout ထဲမှာပဲအဲ့လိုမျိုး systematically ကြပေါ့နော်တစ်ရုံးလုံးဒီလိုပုံစံပဲသုံးအဲ့လိုမျိုးသွားကျင်တယ်ပေါ့နော်အဲ့လိုမျိုးလေးဆိုတာ template လေးကတော်တော်လေးအဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့နည်းလေးကိုကြတော့အရင်ဆုံးဘယ်လိုလုပ်မလဲဆိုရင်ကိုယ့်ရဲ့ပေါ့နော်ဒီဘက်ထဲမှာ format ထဲမှာ okay view ထဲမှာ theme builder ဆိုတာလေးရှိရပေါ့နော် view ထဲမှာ theme builder ရှိရအဲ့တော့ဒီထဲက theme တစ်ခုယူထားပါတော့ GBR Color Simple Template Light ကိုယူထားပါတယ်အဲ့ဒီမှာဘာလဲဆိုရင်view ထဲမှာ theme builder လေးရှိပါတယ်အဲ့တော့လောဆယ်ဒါလေးခဏပယ်လိုက်မယ်နော်ဒါမလိုတော့ဘူးပြန်သွားမယ် view theme builder အခုဘာလုပ်နေရလဲဆိုရင်ကိုယ်တိုင် theme တစ်ခုကို create လုပ်နေရအဲ့တော့ဒီမှာဒီဘက်ကဘာ theme လဲပြပေးမလဲဆိုရင်အဲ့လိုသင်တန်းတစ်ခုမှာဘယ်လိုမျိုး theme လေးရှိသင့်လဲဆိုတဲ့ပုံစံလေးပေါ့နော်အဲ့တော့လောဆယ်ဒါလေးတွေကိုဖြတ်ချင်လဲဖြတ်ပေါ့နော်မဖြတ်ချင်လဲထည့်ပေါ့နော်ဒါပေမဲ့ကို theme ဆိုတော့ကို edit လုပ်ချင်တာစာပဲထည့်ချင်တာပုံပဲထည့်ချင်တာကြိုက်တာထည့်ပေါ့လုပ်လို့ရပါတယ်လောလောဆယ်ကိုယ့်ရဲ့သင်တန်းကနောက်က background လေးပြောင်းပေါ့နော်ကိုယ့်ရဲ့သင်တန်းကလိမ်မော်အောင်ဆိုအစောလိမ်မော်သုံးခဲ့ဆိုတော့တစ်ချောင်းလေးသုံးရအောင်နော်ကိုယ့်ရဲ့သင်တန်းအရောင်ကဥပမာအပြောင်လေးဆိုပါစို့ပေါ့နော်ပြောင်ရောင်ရင်းတောက်လို့နေโอเคအစိမ်းရောင်လေးနဲ့ပဲသွားအောင်နော်နည်းလေးမျက်စိအေးအောင်
Okay ဒါကိုယ့်ရဲ့တင်တဲ့အစိမ်းရောင်လေးပေါ့နော် Okay ဒါဆိုလို့ရှိရင်Dan ပေါ့ဒါဆိုပထမဆုံးဥစ္စာဒီမှာကို font size လေးလို့ရွေးလို့ရတယ်မှာ font လေးတွေကို ADM မဟုတ်ဘဲနဲ့ဒီမှာimpact သုံးမယ်ပေါ့ဒါလေးကို Okay impact သုံးမယ်အရာရဲ့ဒီ Korea ပဲသုံးလိုက်မယ် Okay ဒါလည်း ADM ဆင်းပြီးလိုမျိုးလေးပေါ့နော်ဒါဆိုရင်ဒါ title ရှိမယ်ပြီးတော့သူ့ရဲ့ဥစ္စာရှိမယ်ဒါပထမ format နောက်တစ်ခုကကြတော့ဒီမှာကျတော့ကိုယ့်ရဲ့image လေးမဟုတ် sorry shape လေးတစ်ခုထည့်မယ်ပေါ့နော် shape လေးတစ်ခုထည့်မယ် shape မှာဒီ rectangle လေးကို screen တစ်ဝက်လောက်ကိုထည့်မယ် screen တစ်ဝက်လောက်ပေါ့နော်မှန်းပြီးတော့ထည့်ပေါ့နော် 4.5 ဒီမှာလည်းအတိုင်းအတာရောရှိပါတယ်အဲ့တော့ 4.5 လောက်ကိုထည့်မယ်ပေါ့နော်ပြီးရင်ဒီစာကြီးကိုဖြတ်ပစ်မယ်ပြီးတော့ဒီ screen ကသူ့ရဲ့ရောင်ကဒီဒါ border color လို့ပြောရမှာပေါ့နော် transparent ထားမယ်နောက်တစ်ခုကကြတော့သူ့ရဲ့ fill color ကိုစောင့်သုံးတဲ့အစိမ်းရောင်လေးပဲထားမယ်ပေါ့နော်စိမ်းရောင်မှာကိုယ့်ကိုရင့်ကျင်ဒီမှာလည်းလေးအစိမ်းရင့်လေးသုံးမယ်ပေါ့နော်အဲ့ဒါပြီးရင်တော့text ထည့်မယ် text ကိုမှ text box အနေနဲ့ဒီမှာ header လေးထည့်မယ် header ပေါ့နော် heading here ပေါ့နော်အဲ့လိုစာလေးရေးပြီးတော့သူနည်းလေး font size လေးကိုကြီးပေးလိုက်ပေါ့နော်24လောက်ပြီးရင်သူ့ရဲ့ဒီဥစ္စာလေးလည်းပြအောင်ပေါ့နော်ဒါလေးထည့်ပြီးရင်ဒီမှာဒီတော့ text အနေနဲ့ဒီမှာ paragraph လေးပေါ့နော် paragraph လေးထည့်ပေါ့လိုမျိုးလေးပေါ့နော် end enter page paragraph text text ပေါ့နော်ဒါဆိုနှစ်ခုရပြီနောက်တစ်ခုအနေနဲ့ဒါကြီးမလို့ချင်းဖြတ်လိုက်မယ်ဒီကကြရင်rectangle လေးနဲ့ shape လေးကိုသွားအပေါ်ဆုံးလေးမှာဘာလေးထည့်မယ်ပေါ့နော်ဒီမှာ title လေးထည့်မယ်ပုံမှာ rectangle လေးဆွဲမယ်ပြီးရင်သူ့ကိုဒါ border ကို transparent ထားမယ်နောက်က fill ကိုအစိမ်းလေးသုံးမယ်ပြီးရင်ဒီမှာခေါင်းစဉ်လေးထည့်မယ်ပေါ့နော်လေးရှိ text ကဒီမှာထည့်မယ် text box area လေးသတ်မှတ်လိုက်မယ် okay ပြီးရင်enter title တိုက်တဲ့ here ပေါ့နော်ပြီးရင်သူ့ကိုဖုန်းဆိုင်လေးထုံးစံတိုင်းကြည့်မယ်အရင်ကြည့်ဝိုင်းနော်324ပြီးရင်သူ့ကိုfont family လေး font style လေးပြောင်းမယ်ပြီးတော့သူ့ရဲ့အလိုင်းကိုစင်တာထားမယ်ပြီးရင်ဒီတစ်ခုလုံးကိုလည်းနည်းလေးစင်တာကြအောင်ပြင်လိုက်မယ် okay စင်တာကြပါပြီဒါဆိုရင်ရပြီပေါ့နော်ဒါဆိုရင် style တစ်ခု style 2ခု style 3ခုနောက်တစ်ခုအနေနဲ့style 4ခုတစ်ခုထပ်လုပ်အောင်ဒါရင်မလို့ချင်းဖြတ်လိုက်မယ်ဥပမာသူ့ကိုကြတော့ဒီအောက်လေးမှာထားမယ်ပေါ့နော် sorry ဒီအလယ်လေးမှာပေါ့အလယ်လေးမှာထားမယ်အလယ်လေးမှာ rectangle လေးကိုဒီမှာအလယ်လေးမှာဆိုတော့ rectangle လေးတစ်လုံးအလယ်လေးမှာအကြီးထားမယ်ပေါ့နော်ဒီလိုမျိုးလေးဒါသူ့ရဲ့ style ပေါ့နော်သူ့ရဲ့ style လေးထားမယ်ပေါ့အရောင်လေးကဒီရောင်လေးပေါ့ဒါ border ကြီးနော် border ကြီးကမလို့ border ဖြတ်မယ် fill only ပဲထည့်မယ်ဒီရောင်လေးပေါ့ okay ဒါလေးပေါ့ဒါလေးဆိုရင်ပြီးပြီပေါ့နော်အဲ့ဒါပြီးရင်ဒီဘက်က okay ဒါလေးကိုဒီဘက်ကlayout လေးတစ်ချက်theme လေးတစ်ချက်ပြန်နှိပ်ပေါ့နော်ပြီးရင် view ထဲမှာ theme builder ရှိရဲ့theme builder ထဲမှာဒီဥစ္စာလေးကိုဒီထက်ဟာလေးကိုသုံးလို့ရတယ်ပေါ့နော်theme ထဲမှာ okay လောဆယ်layout ထဲမှာဒါတွေအကုန်ဝင်သွားပါပြီဒါလေးအကုန်ဝင်သွားပါပြီဘယ်လိုမှလဲဆိုတော့ခဏနေရလောက်လိုက်တယ်view ထဲမှာ theme builder နဲ့အထက်ဟာလေးလိုက်ပြီးတော့ edit လုပ်လိုက်တယ်ပေါ့နော်ဒီထဲမှာကိုထည့်ချင်တဲ့ theme တွေလိုက်ထည့်လို့ရပါသေးတယ်အဲ့ဒါလေးအကုန်လုံးကိုကိုယ့်ရဲ့ slide ထဲမှာပြန်သုံးချလို့ရပါတယ်layout ကိုသွားဒါကိုသုံးမယ်ပေါ့ဒါဆိုရင်agriculture practices by hello org ပေါ့နော် okay
အဲ့ဒါပြီးနောက်ထပ် slide လေးတစ်ခုကဒီ slide လေးလည်းကွာ okay theme နဲ့ auto turn ပေါ်လာတာ okay နောက်ထပ် slide တစ်ခုခေါ်မယ်ဟုတ်ပြီနော်အဲ့လိုမျိုးလေး theme လေးလည်းရွေးလို့ရပါတယ်ဒီ theme လေး okay ဟုတ်ပြီနောက်တစ်ခုထပ်ခေါ်မယ်နောက်တစ်ခုကကြတော့ဒီ theme ကတူနေဒီ title မလို့ချင်းကွာ theme ပြောင်းနေတယ်၄ယောက်ကိုပြောင်းလိုက်လိုမျိုးလေးပြောင်းလိုက်ဒါဆိုလို့ရှိရင်ဒီမှာပေါ့နော်စာလေးပါလေးလုပ်လို့ရတယ်ပေါ့နော်ဒီစာတော့ဒီမှာလာပြီးတော့ okay ထည့်လို့မရအောင်ဖြစ်နေအဲ့တော့ပြန်ပြီးတော့၄ယောက်ထဲကိုပြန်ပြီးတော့ edit လုပ်မယ်ပေါ့နော်အဲ့တော့ view ထဲမှာview ထဲမှာဒီဘက်က theme builder ကိုသွားဒီစာလေးကိုတစ်ချက်ပြန်ဖြတ်ပေါ့နော်ချက်ဖြတ်မယ်ဒါလေးလည်းချက်ပြန်ဖြတ်မယ်ဒါလည်းတူတူပဲဒါရတယ်ဒီကိုတစ်ချက်ပြန်ဖြတ်မယ် okay ဒါလေးဆိုတော့ရပါပြီဒီစာတော့မဖြတ်လိုက်အောင်နော် okay တစ်ချက်ဖြတ်လိုက်မယ်ဟုတ်ပြီဒါလေးဆိုတော့ကိုဒီမှာဒါလေးလည်းထည့်မယ်ပေါ့နော်အဲ့ဆို theme လေးရသွားပြီပေါ့okay အမှဆိုပုံလေးတစ်ပုံထည့်မယ်ပေါ့ဒါ free bit ထဲကထည့်ပြမယ်နော်အမှဆိုရင်ဒါက AGRI CULDRI အသွေး culture ပေါ့agriculture နဲ့ဟိုမှာဗာနဲ့ပုံလေးထည့်ခြင်းလဲဆိုသူ့မှာကတော်လေးကောင်းတယ်ပေါ့နော် photo တွေကရှာမလား photo ဆိုတာပုံလေးပဲကြာလာလိမ့်မယ်ပုံလေးကြာလာလိမ့်မယ် okay နောက်တစ်ခုက fact နောက်တစ်ခုကဘာရှိလဲဆိုတော့ vector ဆိုတာရှိပါတယ် photoshop ကတော့ဒါ photoshop file ပေါ့နော်အဲ့တော့နောက်တစ်ခုက vector ဆိုတာရှိပါတယ် vector လေးဒီဘက်ပြီးမှနှိပ်ပေါ့နော်ဒီမှာမတွေ့ vector တော့ဒါ images လေးပါဒီလို image လေးပေါ့နော် image လေးကြိုက်ရင်လည်းယူထည့်လို့ရပါတယ်ပေါ့နော်ဆိုတော့ဒီ image လေးကိုနှိပ်လိုက်မယ်ပြီးရင်copy တော့မပေါ့ okay premium ချို့ဟာတွေက premium နေပေါ့နော် premium နေဆိုတော့ဒါဝယ်ထားမှရတာချို့ဟာတွေက premium မဟုတ်ဘူးပေါ့နော်အဲ့တော့ဒီပုံလေးတစ်ချက်ကောဒီပုံလေးနဲ့ download ဆင်မှရမှာ okay အဲ့ဆိုရင် photo လေးမှာချက် free တွေမှာရှာလို့ရပါတော့ filter မှာ free ခံလိုက်မယ်အဲ့ဆိုရင်ဒီထက်ကဒီပုံလေးကိုယူလိုက်မယ်ပေါ့နော်ဒီပုံလေးယူလိုက်ပါမယ်ဒီအပုံလေးကို copy image နှိပ်လိုက်မယ်ခဏလေးစောင့်လိုက်ပါဒါမှမဟုတ် download ဆွဲလဲရပါတယ် download ဆွဲမယ်ဆိုတော့ဒီဘက်က download ဆွဲဟာကိုနှိပ်ပေါ့နော် download ကတော့ဒါအစိမ်းရောင်လေးဖြစ်နေပါလိမ့်မယ်အဲ့ဒါကတော့ GUI premium ဆိုတော့လိမ်မော်လေးပေါ်နေတာပေါ့နော်အကယ်အစိမ်းရောင်လေးဖြစ်ပါလိမ့်မယ်အကယ်ဒီ user တွေကအကိုတို့မတို့တွေကဒါရောင်လေးဖြစ်နေလိမ့်မယ်ပေါ့နော် okay ဒါဆိုရင် image ကို copy လို့လည်းရတယ် download ဆွဲပြီးလို့လည်းရတယ်အဲ့တော့ loss ကို copy ထားရပေါ့နော် copy ပြီးတော့ဒီခဏနေကဒီထဲမှာသွားပြီးတော့ထည့်လိုက်မယ်ပေါ့နော် okay ဒါလေးဆိုနည်းလေးလှသွားပြီပေါ့နော်နည်းလေးလှသွားပါပြီကိုကဒီထဲမှာဆက်နေတယ်ဆိုရင်သူ့ crop ပြီးတော့ထည့်လို့ရပါတယ် crop တယ်ဆိုတာသူ့နည်းလေးဒီထဲမှာဆက်နေတော့နေလို့ချုံပစ်လိုက်တော့ဒါပုံကြီးကပြတ်သွားလိမ့်မယ်ဆိုတော့ပေါ့လှလှလေးကွာအဲ့မှာကိုလိုကြီးချုံလိုက်ရင်ပြတ်သွားလိမ့်မယ်အဲ့အတွက်ကြောင့်မလို့သူ့ဒီမှာ crop ဆိုတာလေးရှိပါတယ်အဲ့ crop လေးနဲ့ကို image လေးကိုအသာလေး crop လိုက်ပါဘေးနားလေးထားခြင်းလဲပေါ့နော်ဒီတဲကိုလည်း drag ပြီးယူလို့ရပါတယ်နည်းလေးကြီးကျင်လားပေါ့နော်ကြီးကျင်ဒီဘက် down လေးဆွဲဒီဘက် down လေးတွေဆွဲ down လေးဆွဲရင်ကြီးပါတယ်ဒီမျိုးလေးယူလို့ရတယ်ပေါ့နော်ဒါဆိုရင်နည်းလေးအဆင်ပြေသွားပါပြီလေးထားလိုက်ပေါ့နော် okay ဒါမျိုးလေးရှိမယ်နောက်တစ်ခုကကျတော့ဟိုမှာကိုက PNG images တွေလိုချင်တယ်ဆိုပါဆို PNG images ဆိုတာ background မပါတဲ့ image တွေပါအဲ့ Google မှာလည်းရှာလို့ရပါတယ်ဒီမှာဆိုလို့ရှိရင်farmer PNG ပေါ့နော် PNG ရှာမယ်ဆိုရင်ဒါထွက်လာပါလိမ့်မယ်ဒါပေမဲ့တစ်ခါကျရင်ဂျင်းနေပါတယ်ဂျင်းနေဆိုတာနောက်မှာ PNG ဆိုရင်ဒီလိုမျိုးကိုကွက်လေးပါတာတို့ကွာဒါဆိုရင်နောက်ကိုကွက်လေးပါတယ်ဒါပေမဲ့သူ့ကိုဒါ copy image လုပ်လိုက် right click ထောက် copy image လုပ်ပြီးရင်ထည့်လိုက်မယ်ဆိုနောက်မှာ background ကြီးနဲ့ဒါဆိုဂျင်း image တွေအဲ့တော့ဂျင်း image တွေရှိရဲအဲ့တော့ဂျင်း image မဖြစ်အောင်ဘလို့ရှာတဲ့နည်းလေးချက်ပြပြပါမယ်ဘလို့ကြည့်မလဲပေါ့နော်ပါတော့ပါမှာပဲဘလို့ဒါဆိုရင်ဂျင်း image ဖြစ်မလားဆိုကြည့်လိုက် okay နောက် background အဖြူဒါဆိုရင်ဂျင်း image ပဲဒါကြီးလည်းဂျင်းဒါဆိုဂျင်း image မဟုတ်ဘလို့ကြည့်လဲဆိုရင်ဒီမှာအဖြူအောင်လေးပေါ့နော် background အဖြူအောင်လေးဖြစ်နေတယ်ဒီမှာနှိပ်လိုက်နှိပ်လို့ရှိရင်ချက်ချင်းအဖြူကနေပြီးတော့တန်းပြီးတော့ဒီမှာအနောက်ကို transparent ပုံစံလေးပြောင်းသွားတာပေါ့နော်ဒါဆိုဒါဂျင်း image မဟုတ်ပါဘူး copy image လုပ်ပြီးတော့ကိုဒီထဲမှာထည့်လိုက်မယ်ပေါ့နော်ဒီ background နောက်မှာထည့်လိုက်မယ်ဒီမှာဆိုဒါဂျင်း image မဟုတ်ပါဘူး background လေးရှိပါတယ်ဒီပုံလေးနှားရွှေ့လိုက်မယ်နော်ဒီမှာဒါဆို background လေး transparent ဖြစ်ပါတယ်ဒီလိုမျိုးလေးပေါ့နော်ရွေးနည်းပြမယ်ဆိုရင်ပေါ်ချက်ချင်းနှိပ်လိုက်နှိပ်လို့ရှိရင်ဒီမှာချက်ချင်းနှိပ်တာနဲ့ကွာတန်းပြီးတော့နှိပ်လိုက်ချင်းမှာဒီအနောက်ကအကွက်တွေပေါ်နေတာဂျင်းမှာနှိပ်လိုက်မယ်ခဏလေးနေမှာအကွက်ကပေါ်တယ်ဆိုရင်ဒါဂျင်းမဟုတ်ပါဘူးဒါကလားခဏနေမှာနောက်ကကွက်တွေပေါ်လာစကြင်အဖြူအောင်ကြီးဒါပေမဲ့ခဏနေမှာနောက်ကအကွက်တွေပေါ်လာတာဒါဆိုဒါဂျင်း image ပေါ့ဂျင်း image ဆိုနည်းအားဖြင့်ပုံအတုတွေမဟုတ်ဘူးပေါ့နော်တကယ် transparent ဆိုတကယ် transparent ဖြစ်ပါတယ်နော်ပေါ့နော်ဥပမာ copy image နဲ့
ကိုယ်ဆက်လေးထဲမှာထည့်ထားလို့ရတယ်ပေါ့နော်download ဆွဲလို့ရပါတယ်ဒါ download click ထားပြီး download ဆွဲလို့ရှိရင်လည်း save image as နဲ့နှိပ်ပြီးတော့ဒါ download ဆွဲလို့ရတယ်ပေါ့နော်ဒါဆိုတော့ download ဆွဲသွားပါလိမ့်မယ်အဲ့မှာ download ဆွဲပါတယ်ပေါ့နော်လိုလဲ download ဆွဲလို့ရလို့အခုလိုလဲလုပ်လို့ရပါတယ်ပေါ့နော် okayဒါတော့ theme build လုပ်တဲ့အပိုင်းပြောတာပါ theme build လုပ်ရင်လည်းဒါအခုလောဆယ်ဒါ theme build လုပ်နေရမှာမဟုတ်တော့အခုပုံနေလိုက်ဖြစ်နေတာပုံလိုက်ထည့်ပေါ့နော် theme build လုပ်တာခဏနေတော့ငါ view ထဲမှာဒီဘက်မှာ theme builder ထဲမှာဒါရှောက်ပြီးတော့theme တွေ လိုက်လုပ်ထားလို့ရပါတော့ကို company ဆိုရင်ကို company အရောင်ကိ logo ရှိကို company logo လေးပါထည့်ဥပမာဆိုရင် logo ထည့်ပြမယ်နော် image ထဲက load from computer ဆိုတာအခုလောဆယ်တော့ဒီမှာ NHZ logo လေးရောရှိရပေါ့နော်ဥပမာဒါလေးဆိုပါစို့ NHZ logo ထက်ဒီတစ်ပင်လေးဆိုပါစို့ဒီတစ်ပင်လေးပေါ့ဒါတစ်ပင် logo လေးဆိုပါစို့ပေါ့နော်ဒါလေး logo လေးကိုအမှတ်ထားနော်ခဏ logo တော့မဟုတ်ဒါပေမဲ့okay ဒါလေးညမှာထားမယ်ပေါ့အဲ့လိုမျိုးလေးထားမယ်ဆိုတော့ကို logo လေးအမြင်ဒီတောင်လေးမှာထားမယ်ပေါ့တောင်လေးမှာဒီတောင်လေးမှာအရင်တောင်လေးမှာပဲထားလိုက်မယ်နော်တောင်လေးမှာအမြင်ထားမယ်ပေါ့ okay ဒါဆို control C copy ပြီးတော့ဒီမှာလဲဒီတောင်လေးမှာထားမယ်ပေါ့ဒီမှာလဲဒီတောင်လေးမှာ sorry ဒီမှာဆိုတော့ဒါအလယ်လေးမှာထားမယ်ပေါ့ဒီ theme လေးမှာဆိုတော့ဒီ logo လေးအလယ်လေးမှာတွေ့ရမယ်ပေါ့နော်ဒီမျိုးလေးတွေကိုဘက်ကလုပ်လို့ရပါတယ်အဲ့ဆိုတခါလေးနော်ဒီမှာတက်လာတခါလေးဒီဘက် theme မှာပြောင်းလိုက်တာနဲ့ဒီဘက်မှာ view တွေက theme မှာပြောင်းလိုက်တာနဲ့ဒီမှာတခါလေးဒီမှာလေးပြောင်းသွားဒီမှာဆိုရင်ဒါလေးကိုဆက်လက်မှတ်တယ်ဒီလားဆက်လက်မှတ်တယ်ဆိုတော့ဒီဘက်မှာဒါလေးကပို့ပြီးတော့ဘိုးဖြစ်နေပါတယ်ကြည့်နော်ဒီမှာဒါမဘိုးဒါလေးကလည်းမဘိုးကွာဒါလေးကပို့ပြီးဘိုးဖြစ်နေရနော်ဒါနှိပ်ဒါဘိုးရတယ်ဒီ theme သုံးတဲ့နေရာပို့ဒီမှာဆိုတော့နံပါတ်3ကပို့ပြီးဘိုးသွားပါတယ် border လေးကပို့ border ဆိုတာကဒီတောင်လေးပေါ့ဒီအရစ်ကလေးကမြေကိုရောင်လေးပို့သွားပါတယ်ဒါလေးကဆိုဘောလေးကပို့သွားပါအဲ့တော့ဒါဆိုရင်ဒီမှာပြောင်းလိုက်လို့ရှင်ဟိုမှာပြောင်းသွားဒါဖြတ်လိုက်မယ်ဟိုမှာမရှိတော့နံပါတ်3ကြီးမရှိတော့ဘူးနော်โอเคပြန်ခေါ်လိုက်မယ်ပန်ပေါ်လာပြီပေါ့နော်လိုမျိုးလေးပြောင်းလို့ရပါတယ် okay နောက်တဲ့ slide တစ်ခုလုပ်မယ်ဒီ slide ကြလို့ရှိရင်တော့ဒါသူ့ရဲ့ layout ကိုအလဲရ layout လေးလုပ်မယ်ပေါ့နော် image လေးကိုလည်းဒီတစ်ခါကျရင် PNG တကယ် download ဆိုလို့ရ image နေရာနဲ့တော့ပြောင်းပါမယ်တော့နည်းနည်းတော့ date out နေပြီပေါ့နော် PNG win လို့ခေါ်ပါတယ် date out နေပြီဆိုတာကဟိုးခေတ်တွေတော့သုံးခဲ့တဲ့ဟာပေါ့နော်အရင်လည်းခုနောက်ပိုင်းသိမသုံးကြတော့နည်း date out တယ်လို့အကြောင်းပြောလိုက်တာပါပေါ့နော်အဲ့တော့ဒါပေမဲ့ပုံကောင်းလေးတော့တော်တော်လေးရှိပါသေးတယ်ဥပမာဆိုရင် FA ကအမြင်က farmer ပေါ့နော်ပုံကောင်းလေးတော့ရှိပါသေးတယ်ပေါ့နော် okay ဒီဖိုးဒီဦးလေးပုံမြူလိုက်မယ်ဦးလေးပုံနှိပ်ပြီးရင်ဒီအတူနည်းလေး scroll ဆွဲလိုက်ရင်ဒီအောက်မှာ download this image ဆိုတာလေးရှိပါတယ်အဲ့ဒါလေး download ဆွဲလိုက်မယ်အောက်မှာဆိုဒီပုံလေးဆိုလှရနော်ဒီတီးလေးဆိုအဲ့ဒါလေး download ဆွဲလို့ရပါတယ်အဲ့တော့ဒါကြီးလိုကြီးထင်တယ်အဲ့ဒါကြီးက view မဆိုင်ပါနဲ့ဒီ click alphabet in order ကိုနှိပ်ပါပြီးဒီမှာ order က DNR4 ပေါ့နော်ဒီနံပါတ်တွေတော့တူမှာမဟုတ်ပါဘူးသူဟာသူဆင်လိုက်တွေကတူမှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒီမှာက D အကြီးဟုတ်ပြီ D အကြီးပြီးလို့ရှိရင် N အသေးပြီးရင် R အကြီး R ကြီး 4ဒါလေးသူပြောတဲ့အတိုင်းလိုက်နှိပ်ပေးလိုက်ပေါ့နော်ဒါဆိုရင်သူ automatically download ဆွဲသွားပါလိမ့်မယ် okay ဒါ download ဆွဲတစ်ခါလောက်ပဲနှိပ်ရတယ်ပေါ့နော် website တစ်ခါဝင်တစ်ခါနှိပ်ရပါတယ်ဟုတ်ကဲ့ပါအဲ့တော့နှစ်ခါဝင်ရင်တော့နှစ်ခါနှိပ်ပါနော်ဒီလိုလေးရရှိပါတယ်အဲ့တော့ဒါလေးကို download ဆွဲတိုင်းနေရာနေပြီးတော့တွားယူမယ်ပေါ့နော်download မို့ဒီရွက်က image ထဲကနေပြီးတော့ပဲ upload from computer ကနေကို download ဆွဲထားတဲ့ပုံလေးကိုတွားယူလိုက်ပါမယ်ဒီပုံလေးပါ okay ဒါလေးပုံလေးပေါ့နော်ပြီးတော့စားလေးပါလေးထည့်ချင်တော့ထည့်ပါတော့ဘလို့ဆိုရစားမရှိတော့ဒီဘက်ကစားလေးချက်ကူးပြီးထည့်လိုက်အောင်မယ် Ctrl C နဲ့ copy ပြီးတော့ Ctrl V နဲ့ paste ချလိုက်မယ်ဒါစာတွေ့နော်စာစစ်တယ်မဟုတ်ပါဘူးစာတွေ့ဆိုတာသူနဲ့မလိုက်မဖက်စာရေးပြောတာပါ okay ဒါလေးနည်းနည်းကျင်းလိုက်မယ်ပေါ့နော်okay ဒါလေးဆိုရင်နည်းနည်း okay ပြီးအဲ့တော့နည်းနည်းကြီးချင်တယ်ဘောက်စိတ်ကြီးနေပြန်ပြီးတော့ edit လုပ်မယ် edit လုပ်လို့မရဘာလို့လုပ်မရလဲဆိုလို့ရှိရင်ဒီဘက်ထဲမှာ
view ထဲမှာ theme builder ထဲမှာပြန်ပြီး edit လုပ်လို့မှဒါလေးပြန်ပြီး edit လုပ်လို့ရမှာပါပေါ့နော်ဒီ video လေးကိုနားမလည်ရင်နှစ်ခါကြည့်ပါအကယ်၍မရှိနိုင်ရှင်ညီမကိုတိုက်ရိုက်လာပြီးတော့မေးလို့ရပါတယ်ဘေးကနေဖြစ်လာမေးပေါ့နော် like connect လို့ရတဲ့နေရာဘယ်နေရာမှဆိုလာမေးလို့ရပါတယ် okay font size ကနည်းနည်းလေးသေးလိုက်မယ်font အရောင်လေးကိုပြောင်းရပါတယ်လောဆယ်ဖြူအောင်လေးသူပြောင်းလို့ရတယ်ဖြူအောင်လေးဒါလေးဆိုနည်းနည်းတော်လေးကြည့်လို့အဆင်ပြေသွားပြီပေါ့နော်ဒီလိုမျိုးဒီဇိုင်းလေးတွေလည်းဒါဆိုတော့ကိုယ့်ရဲ့ company က agriculture practice hello org ဆိုတော့ org လေးကနေလုပ်ထားတဲ့ဟာလေးပေါ့နော်ဒီလိုမျိုးလေးတွေပြောင်းလို့ရပါတယ်အဲ့ဒီချင်းတော့ view တွေက theme builder တွေမှာတော်ပြီးတော့ edit လို့ရပါတယ်ပေါ့နော်လောဆယ် theme ကဒီ simple light theme ကိုသုံးထားတာပေါ့နော်တခြား theme တွေလည်းလိုက်ပြီးတော့စမ်းကြည့်လို့လည်းရပါတယ်okay ပါဒါကတော့ဒီ Google Slide လေးကိုဘယ်လိုမျိုးသုံးရမလဲဆိုတဲ့ဘိုင်းလေးပြပြပေးသွားတာဖြစ်ပါတယ်နောက် video တွေမှာတွေ့ကြပါမယ်